ရခိုင်ပြည်နယ်မြောက်ပိုင်းဘူးသီရောင်မြို့နယ်မှာအစမ်းဖတ်တိုက်ခိုက်မှုတွေဖြစ်ပွားပြီးနေအိမ်နဲ့ပိုင်ဆိုင်မှုပစ္စည်းတွေဖျက်ဆီးခံခဲ့ရတဲ့ဆိုတဲ့သတင်းတွေကြောင့်စိုးရိမ်ထိတ်လန့်ရကြောင်းကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးဗော်ဂါတက်ကပြောဆိုထားပါတယ်။နိုင်ငံတကာကရိုဟင်ဂျာအဖွဲ့အစည်းတွေကလည်းရိုဟင်ဂျာတွေပေါ်လူ့ခွင့်ရေးချိုးဖောက်မှုတွေရပ်တန့်မှုရခိုင်တပ်တော်အေအေကိုဖိအားပေးကြဖို့နိုင်ငံတကာကိုတိုက်တွန်းနေပါတယ်။ပြီးခဲ့တဲ့မေလ24ရက်ကသတင်းစာရှင်းလင်းပွဲမှာတော့ဂျိုရုနဲ့အင်တာနက်ပေါ်ကရတဲ့အထောက်အထားတွေအရဘူးသီရောင်မြို့မှာမြန်မာစစ်တပ်ဆုတ်ခွာသွားတဲ့နောက်တမျိုးလုံးနီးပါးမိရှုဖျက်ဆီးခံထားကြောင်းနဲ့ထွက်ပြေးလာတဲ့ရိုဟင်ဂျာတွေကိုစခိုင်းတက်တော်အေအေတပ်ဖွဲ့တွေကတားဆီးပိတ်ပင်မှုတွေနဲ့တပ်ဖြတ်မှုအချို့ပါရှိခဲ့တဲ့အကြောင်းကုလသမဂ္ဂတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။လက်ရှိချိန်မှာရခိုင်နဲ့ရိုဟင်ဂျာအတိုင်းဝန်းနှစ်ခုကြားစိတ်ဝမ်းကွဲပြိပခါဖြစ်စေမဲ့တရက်မှတွေဝါဒဖြန့်ချိမှုတွေပြန့်နှံ့နေပြီးအေအေခေါင်းဆောင်ဖြစ်သူကရိုဟင်ဂျာတွေနဲ့ပတ်သက်ပြီးမှားယွင်းတဲ့ယူဆတွေကို X လို့ခေါ်တဲ့ Twitter လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားနေတာတွေ့ရတယ်လို့ကုလသမဂ္ဂလူ့ခွင့်ရေးမဟာမင်းကြီးရုံးမြန်မာဌာနရဲ့အကြီးအကဲ James Rodhever ကသတင်းစာရှင်းလင်းပွဲမှာပြောသွားပါတယ်။အမေရိကန်အစိုးရငြိမ်းချမ်းရေး Institute USIP ရဲ့မြန်မာနိုင်ငံဆိုင်ရာညွှန်ကြားမှု Jason Tower ကတော့မြန်မာစစ်တပ်ရဲ့ရိုဟင်ဂျာနဲ့ရခိုင်တိုက်ဝန်းတစ်ခုကြားမှာတက်မာမှုတွေဖြစ်အောင်တွေးထိုးလှုံ့ဆော်မှုတွေအောင်မြင်နေတာဖြစ်တယ်လို့သုံးသပ်ပါတယ်။The Myanmar military's strategy here is to ရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုနဲ့ရခိုင်နဲ့ရိုဟင်ဂျာအတိုက်ဝန်းနှစ်ခုကြားရန်လိုမုန်းတိမှုတွေဖြစ်အောင်နေပေါင်းများစွာသွေးတိုးလှုံ့ဆော်မှုတွေအတွက်မြန်မာစစ်တပ်မှာတာဝန်ရှိပါတယ်။အခုလဲရိုဟင်ဂျာတွေကိုဆက်ပြီးဖိအားပေးမှုတွေအတွက်မြန်မာစစ်တပ်မှာတာဝန်ရှိပါတယ်။မြန်မာစစ်တပ်ဟာရိုဟင်ဂျာနဲ့ရခိုင်အတိုက်အဝန်းနှစ်ခုကြားမှာတင်းမာမှုတွေဖြစ်လာအောင်ရန်တိုက်ပေးနေတယ်။ဒီနည်းနဲ့ပဲရခိုင်တပ်တော်အေအေကိုတပတ်လည်နဲ့ဖိအားပေးတဲ့ဗျူဟာကိုကျင့်သုံးနေတယ်။အခုတွေ့ရသလောက်တော့ဒီဗျူဟာဟာအောင်မြင်တယ်လို့ထင်ပါတယ်။အေအေဟာမြန်မာစစ်တပ်ကပေးတဲ့ဖိအားထံကိုမခံနိုင်ပဲမြန်မာစစ်တပ်ကဖြစ်စေချင်တဲ့အတိုင်းရိုဟင်ဂျာတွေနဲ့ပြိပက္ခဖြစ်မဲ့လမ်းကြောင်းပေါ်ကိုရောက်လာနေတာတွေ့ရပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းကဖြစ်ရတဲ့နယ်ပတ်သက်ပြီးအေအေဘက်ကသတင်းထုတ်ပြန်ပြောဆိုတဲ့နေရာမှာလည်းအားနည်းချက်တွေရှိနေတယ်လို့ဂျေဆင်တာဝါကသုံးသပ်ပါတယ်။A lot of the messaging of the Arakan army has been extremely problematic, very derogatory towards တချိန်တည်းမှာပဲအေဘက်ကထုတ်ပြန်ပြောဆိုချက်တွေမှာရိုဟင်ဂျာတွေကိုချိုးနှိမ်စော်ကားထားပြောဆိုရေးသားထားတာကိုတွေ့ရတာကြောင့်ဒီအချက်ကပြဿနာကိုပိုကြီးစေပါတယ်ဒီကိစ္စတွေအတွက်အနေနဲ့ပိုပြီးတာဝန်ယူမှုရှိတယ်မှာဒီလိုပြောဆိုမှုတွေကြောင့်ရိုဟင်ဂျာတွေတိုက်ခိုက်တပ်ဖြတ်ခံရတာတွေကြားသိလာရတဲ့အတွက်အေအေပေါ်ဆဆွဲပြောဆိုကြတာတွေမှန်ကန်နေတယ်လို့တတ်သိပြရရောက်နေပါတယ်ရခိုင်နဲ့ရိုဟင်ဂျာအရသာအားလုံးကိုအကာအကွယ်ပေးဖို့ရခိုင်ပြည်နယ်မှာစီးရဲရအသာစီးရနေတဲ့အေအေမှာတာဝန်ရှိပါတယ်ဒါပေမဲ့ဒီလိုရိုဟင်ဂျာတွေအပေါ်ထိပါပြောဆိုနေတာတွေကြောင့်စောင့်ရှောက်ရမယ့်တာဝန်ကိုအကျိုးအထောက်အပံ့ဖြစ်စေမှာမဟုတ်ပါဘူးရခိုင်ပြည်နယ်ဘူးသီရောင်မြို့အခြေအနေနဲ့ရိုဟင်ဂျာတွေပေါ်ဖိနှိပ်တပ်ဖြတ်မှုပြောဆိုချက်တွေနဲ့ပတ်သက်ပြီးစစ်ကောင်စီနဲ့ရခိုင်တပ်တော်အေအေတို့ကို RFA ကဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုတာမရှိပါဘူးဘူးသီရောင်မြို့ကတိုက်ခိုက်မှုတွေဟာမြန်မာစစ်တပ်ရဲ့တပ်စခန်းတွေရှိနေပြီးရိုဟင်ဂျာအများအပြားလဲနေထိုင်တဲ့မောင်တော်မြို့ကိုပြန့်နှံ့လာဖို့ဖြစ်နိုင်ခြေရှိနေတဲ့အတွက်အကြမ်းဖက်တိုက်ခိုက်မှုတွေအလုံးကိုချက်ချင်းရပ်တန့်ပြီးအရက်သားအလုံးကိုလူမျိုးဘာသာမခွဲခြားဘဲအကာအကွယ်ပေးကြဖို့ကုလသမဂ္ဂလူ့ခွင့်ရေးမဟာမင်းကြီးရုံးကနေတောင်းဆိုတဲ့အကြောင်းလဲမေလ24ရက်ကသတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်ခင်ဗျာ။